nhà giang cá là mà này chạy mà sát thế giang có biểu bahan lắm mà gì mà tí xí đấy abi dhamma yedana gara abi dhamma dhamma bhiman đồ chi mà abi dhamma pian bua ye abenga seyen chimpa do abi dhamma akharoni Dhamma Dhavingo Yaku Aka Metta Adita Metta Padana Ne Satin Punle Babi Dhamma Dhavinpoe Akelo Lagajadi Deya Chicken Durasin Bondo Ne Dagwa 30 Ya Semyana Ananda Sajavala Mashija Gomba Ananda Dadawara Dui Biyan Kinya Bazi Siya Kinya Bazi Kosei Napa Chanda Jene Piso Jabazi Metta Dati Pian We Biro Dhamma Dhavingo Satin Punle Babi Abi Dhamma Karone ma sen jimbare Bidama Yedana Gara Dhamma Bhimando ma sen jimbare Abi Dhamma Dhamma Dhavinpoe Akelo Lajare Diya Cheke Duro Sen Bondo A Abi Dhamma Tayaro Ye Ajong Ayago Boyiro Nene Bo Zida Zang Bo Janjin Le Lare Anine Digani Hojaya Basic Lilade Anine Dog Boyiro Tanai Gwen and I Dema Veloma Mapibu Sura Libreta Biosia Marola Aume Nale Bidaba Although Avida Masura Hadabole Sure Jangle Boyiro Nene Biojaya Boyiro Bali Sabe the Maima Along Piao Miobido, Tuchare Bali Janta Sushi, a Mayapie, Janda Jam, Tani Abjeno, Saga Nine Lujare, Janlo So Nine Boli, Debate Janta Sushi, Eri Jan Havale Soloshi, Milinda Penya. Redaji Bajan le Nyamalo Bada Piambida yo Techa English Bada Sashi Dirone Pianso Bidaba Dijaha Bada Pianso Bidari Alomiare Dweja Oiro Bredane Titwe Boya Dijaha Keke Mesilau Miro Pala Yele Nale Boyan Tujanga So Mini Ha Bredaji Lwekure Milinda Penya Penya Sura question me Megome Milinda Sura Garo Mire Poco yet Name Milinda Sura Shemayan Dabaga Naga Tina Gomho Dura Tina Gomho Yen Wira Tina Metina Sura Bunegila Naga Tina Wira Tina Dura Tina Elo Name Muso on Yade Ashimia Dabago Mira Megomba Eri Jama Lia Yoshide Milinda Shemayenga Naga Dena Yahana Jigo Mire Bredaye Megomba Lia Yoshide Eri Tema Milina Shemaya Abidama Ne Padelo Meta de Megone Erima Balia Tu mere Megon Hari, Bredaji, Manaji mere Megone, what do they look? Era Buniga and Honey. Manaka leve era Muri Dromere, Gadigadadi. Manaka Bekuni de Babo, Wazira Sore Bekuni de Babo. Manaji mere Megon the Kushire. Erima. Kinayam Bagato the Guwon the Karago Guwon the Dothamopano Guwon the Don Nidozadi Bredai Manaka Mira Maduga Mela Mana Mirago Wazira Sure Bekuni Tiri Davaga Jige Gure Mana Mirago Nyotamili Diaga Pibura
Kinayam bhagato tato kuvam tatava karako kuvam tato tamopano kuvam tato nirosati Eye oshima wazira Kena abhedu di ayam tato di tatawago bhagato pyulok abhansen abadani Kinayam bhagato tato di tatawa dadwego bhadukamya pyulok abhansen thavadale Hidaji di meko nalevo yang katala Tatawa dadwego bhaduka abhansen pyulok thavadale Kinayam bhagato tato Govam tatava karako Tatava tatawa dadwego karako Pyulok de puggol di kuvam bhadu mya le Apya lam me adhipi to aတူပဲသောသောအလေးနဲ့ထားကုန်ကမတူတာဒီတတ္တဝါရူကိုဘသူကဖန်ဆင်းထားတယ်နောက်ပြန်လိုက်တော့ဒီသတ္တဝါတွေကိုဖန်ဆင်းသူဟာဘသူတဲ့လဲ Who is the creator who create the being about Kinayam bhagato tato di thတ္တဝါတွေကိုဘလို့ဖန်ဆင်းထားတယ်လဲကိုဝါတတ္တသကာရကောသတ္တဝါတွေကိုပြုလုပ်ဖန်ဆင်းတဲ့ပုဂ္ဂိုလ်ဟာဘယ်သူများလဲကိုဝတ္တောသမုပ္ပန္နောသတ္တဝါတွေဟာဘာကြောင့်ဖြစ်ပေါ်လာကြသလဲကိုဝတ္တောသမုပ္ပန္နောသတ္တဝါတွေဘာကြောင့်ဖြစ်သလဲကိုဝတ္တောနိရောဇတိသတ္တဝါတွေဘာကြောင့်ချုပ်ဆုံးကွယ်ပြောက်ကြသလဲဒီသတ္တဝါတွေဘာကြောင့်ဖြစ်သလဲဒီသတ္တဝါတွေဘာကြောင့်ချုပ်ပြောက်ပျက်စီးကြသလဲဘာကြောင့်ဖြစ်သလဲဘာကြောင့်ပြည့်သလဲပေါ်လီအတူကတော့ဒီတော့သတ္တဝါတွေကိုဘယ်သူဖန်ဆင်းတယ်လဲသတ္တဝါတွေကိုဖန်ဆင်းသူသည်ဘယ်သူတဲ့လဲဒီသတ္တဝါတွေဘာကြောင့်ဖြစ်သလဲသတ္တဝါတွေဘာကြောင့်ပြည့်သလဲနားလည်ဖို့ရန်ပြိတ္တာကြီးမခက်တော့အဲ့ဒါဘယ်သူမေးသလဲဘယ်သူမေးလဲအဘိဓမ္မာမေးခွန်းမာရောပါပိမံမာနရဲ့ဂုံပုတ်ကတော့ပရိသတ်ကြီးမာရောပါပိမာယုံမာလစွာသောမာရောမာနသည်ပါပိမာယုံမာလစွာသောမာရောမာနသည်မာနရဲ့ဂုံတူကဘာပါတဲ့လဲပါပိမာတဲ့ပါပိမာဆိုတာမာနကြီးရဲ့နာမည်ပါပိမာယုံမာစွာသောမာရောမာနသည်ဝဇိရာထေရိဘိက္ခုနိဝဇိရာထေရိမြည်ရှိတဲ့ဘိက္ခုနီကိုဣမပညာဣမေကောကိုအပေါစီသီလိုယေနံမေမြံရှာလေတော်တည်းသတ္တဝါတွေကိုဘသူပြုလုပ်ဖန်ဆင်းတယ်လဲသတ္တဝါတွေကိုပြုလုပ်သူဖန်ဆင်းသူသည်ဘသူများလဲသတ္တဝါတွေဘာကြောင့်ဖြစ်တယ်လဲဒီသတ္တဝါတွေဘာကြောင့်ပျက်စီးရတယ်လဲလို့မာနကဝဇီရာမြည်ရှိတဲ့ဘိက္ခုနီတစ်ပါးကိုမေးခဲ့ဘူးတဲ့အဲဒီကမှာဝဇီရာထေရီစိန်ထေရီကပြန်ပြီးတော့ဖြေတာသူမာနသုံးသတ်ထားတဲ့တန်ချစ်တဲ့ဒကာကြီးတန်လေးနည်းနည်းတင်ပေးပါမာနမေခွန်းထဲမှာသုံးသတ်ထားတဲ့စကားလုံးကမေခွန်း၄ခုစလုံးမှာပဲတတ္တဝါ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 မပါဘူးလားပါပါဗျာကေနာယံပကတောသတ္တောသတ္တဝါတွေကိုဘသူလောက်တယ်လဲကိုဝတတ္တသကာရကောသတ္တဝါတွေကိုပြုလုပ်သူသည်ဘသူများလဲကိုဝတ္တောသမုပ္ပန္နောသတ္တဝါတွေဘာကြောင့်ဖြစ်တယ်လဲကိုဝတ္တောနိရောဇတိသတ္တဝါတွေဘာကြောင့်ချုပ်ပြောက်ပျက်စီးတယ်လဲသတ္တဝါဒီစလုံးကိုသူဒီထက်တလဲလဲသုံးနှုံးပြီးတော့မေးထားအဲ့ဒါသတ္တဝါတွေကိုပြုသူရဲ့ဒီသတ္တဝါတွေဖြစ်ပေါ်ခြင်းရဲ့အကြောင်းရဲ့ပျက်စီးခြင်းရဲ့အကြောင်းရဲ့ဒါတွေကိုသူလာမေးတော့
Wazira Tiri a pea, Wazira Sura Brida, saying ya, saying go Wazira call, no? Wazira Sura saying Nyanga, allow Tetherless or saying Louis, saying Duane, 2 on 10 yet, Nyanshi, and you're on the Miha. Wazira Tiri, Saint Tiri Boga. Kaino that don't depend the Mara Didiga Danude. Kainu that dodi pise the Maraditi Gadanude Boda Venkara Bozo Yang Na Yida Baduba Labadi Lomia Chesia Kong like the Lelu, Nale and Polly, Namale and Lechek Mamho. Kainu that dodi pise the Maraditi Gadanude Boda Venkara Bozo Yang Na Yida Baduba Labadi Papi my young Mazwado Mara, he man, yoke don't then the game bego that don't eat that doa yellow, busy the young GB the knee. He man, name that doa look, you need it. Bangu mia that doa look, me young chile cantadale. Saint Ediga, Barita ye, Mapi and Babe, Manago Balotadale, Piami Tara. Counter question, hola. Piamita. And a Lugo Piami like this, or a Lugone, Mabalumia, Pit Bombless, or a Sensachia. Gadagajero, Megoni, made, a gono leg and beat or time sheen Lucy and a move on me, Lugo Piamia. Lugo Piamia. Two Piami like this, Lucy, the Carab, Chivida, go a Lulu Pit or a Carlijaro. Kainu that dodi busy be a yago that dawalu the yongji tadale. Then bago that dawalu yongji lekam tadale. Kainu that dodi busy the Mara Didi Gadanude. Mara Didi Gadanude. Any that dawasure a yugoga Bapini Ville, Mani. Redaji. Pegasa Mani le. That the one sure Yusagoga, Mani be sort of me go money below your light a bio. Arazo the car, American do be that Chetware. Kaino that not the best thing, men that the one that the wallow so near Bagumia that the wa yellow yongji, Lacan Tadale. May that the Wabioni, Osaha, Bago, Yamin, Lo, that the Wallo, Biodale. Tami Saint Iriga. May that the Wasura, Bago, Yonji, Lekan, the Lelo, Piami, Bido, Canali, Silence Boli, Yata. Yata, Manaji, Balome. Pishame, Adawasura, Babe, Nave, Lube, Nabe, Bimabe, Shop Yomabo, no? Those are about 2 million Yadi, a county, Manamiago, a cone, low, the Chile Chongla, Chile Jongla, Chibiazoala, Chile Choma, Mashirala, Erari, a cone shall be that one do, Yolina. They know that don't they visit the Mara Didi Gadanude. Where I want to go then, that door yellow yonji midale. That dawa sore ayusa goga babinele mabi de edilo biogre goga megon babinele ma yene. Tabiya Piga Balesora Duta Tenkara Bonzo Yang Ayang Eri Tadawa Tadawalo Solo Nijara Rihale Duta Tenkara Bonzo Ridaji Tisalonga Sangwa Viro Duta Tenkara Bonzo Ridaji Barele Buddha Tenkara Bonzo Yambyo Buddha Tenkara Bonzo Tenkara Asubon Tetemyabe Tenkara Doye Asubonji Tetemyabe Ridaji Babji like the land
သင်္ခါရတရားတို့ရဲ့အစုအပေါင်းသက်သက်မြပဲသုဒ္ဓဆိုတဲ့စလုံးဒီသက်သက်ဘာသက်သက်လဲသင်္ခါရတရားသက်သက်ဒါမှသင်္ခါရတရားကိုလည်းပုံစဆိုတဲ့စလုံးသုံးထားတာဟမ်သင်္ခါရတရားတို့ရဲ့အစုအပေါင်းကြီးသက်သက်ပဲတတ္တဝါဆိုတာဟာဘာဆိုလို့တလဲthat means a group of formation ပေါ့သင်္ခါရတရားတို့ရဲ့အစုအပေါင်းတစ်ခုသောတသင်္ခါရပုံစောသင်္ခါရတရားတို့ရဲ့အစုအပေါင်းသက်သက်မြတ်သာဖြစ်နေတယ်ဧတာဤသင်္ခါရတို့ရဲ့အစုအပေါင်းထဲမှာတတ္တဝါဆိုတဲ့အကောင်အထည်ကိုနဥပါလပတိဘယ်လိုနည်းနဲ့မှမရယူနိုင်ဘူးရဲ့လို့ဝဇိတာထေရီကပါပိပတောယုံမှာစွာသောမာရတမဏေရဲ့ပညာမေကောကိုယာကရောတိသုဆိုင်မရှိဟုတ်တိုင်းမှန်စွာဖြေကြတော်မူခဲ့ပါပေတည်းသင်္ခါရတရားတို့ရဲ့အစုအပေါင်းသက်သက်ပဲတဲ့အဲ့ဒီသင်္ခါရအစုပုံထဲမှာတတ္တဝါကိုနှိုက်ပြီးတော့ရှာကြည့်ရှာလေတတ္တဝါမတွေ့လေပဲနားလည်ပြီလားတတ္တဝါဆိုတာဟာဘာတွေစုပုံထားသင်္ခါရတရားတို့စုပုံထားတာသင်္ခါရအစုပုံကြီးထဲမှာတတ္တဝါကိုရှာရင်မတွေ့နိုင်ဘူးတဲ့အုတ်ခဲတွေနဲ့သွပ်ပြားတွေနဲ့တန်ချောင်းတွေနဲ့ပုံထားတဲ့အပုံကြီးထဲမှာဗိမာန်ကြီးလက်ရှာလို့မရအုတ်ခဲတွေသွပ်ပြားတွေတန်ချောင်းတွေအင်္ဂရီတွေဘီလက်မြေတွေကြောက်ခဲတွေပုံထားတဲ့အပုံကြီးထဲမှာဗိမာန်ကြီးလက်ရှာလို့မရဘူးပရိသတ်ကြီးနားလည်ပြီလားနားလည်ရင်တရားသိညာဆိုလားပြီးပြီအပြီးဓမ္မတရားနော်ဒါပြီးဓမ္မတရားပြီးသွားတာပဲနော်ဟိုဘက်ကလူတွေဆိုကျင့်တတ်နေပြီဒီကလူတွေကတော့မကျင့်တတ်သေးဘူးအောက်ခဲပုံသွပ်ပြားပုံသံပုံကြောက်ခဲဘီလမ်းမြေဟုတ်လားအဲ့ဒါတွေပုံထားတဲ့ပုံကြီးထဲမှာဗိမာန်ကြီးရှာမလားအိမ်ရှာမလားကျောင်းရှာမလားရှာလို့မတွေ့ဘူးဘာပဲတွေ့တယ်အုတ်အင်္ဂရိသွတ်တန်တို့ရဲ့အစုအပုံမြတာလေရှိတယ်အိုးအိမ်တိုက်တာဗိမာန်ဆောက်ဦးတို့သည်အဲ့ဒီအစုပုံကြီးထဲမှာမရှိဘူးထုံဤတူစွာပါပဲယုံနံတို့ဤအစုအပုံထဲမှာတတ္တဝါမရှိဘူးတဲ့ယုံနံတို့ရဲ့အစုအပုံထဲမှာတတ္တဝါလိုက်ရှာရင်ရှာလေမတွေ့လေပဲအဲ့ဒါဟာအဘိဓမ္မာပဲနော် excellent teaching နော်တခြားဆရာတွေဘလောက်ပဲဘယ်လိုပဲဟောဗုဒ္ဓဆိုတဲ့ဆရာတဆူဟောတော်မူတဲ့ဟောပြောချက်တွေဟာတခြားဆရာတို့ဤဟောပြောချက်တဲ့လွန်ကင်းနေတယ်ဟုတ်လားမှန်ပါဗျာပါလွန်၍နေတယ်အဲ့ဒါကို excellent teaching ဘိဓမ္မာဒီလိုခေါ်တယ်သုဒ္ဓသင်္ခါရပုံစောသင်္ခါရတရားတို့ရဲ့အစုအပုံပဲဆိုတဲ့ဟောပြောချက်မျိုးကိုပရိသတ်ကြီးဗုဒ္ဓကလွဲရင်တခြားပုဂ္ဂိုလ်တွေမဟောသေးဘူးနော်မှန်ပါဗျာသုဒ္ဓသင်္ခါရပုံစောသင်္ခါရတရားတို့ရဲ့အစုအပုံသက်သက်ပဲဧတဤသင်္ခါရတရားတို့ရဲ့အစုအပုံထဲမှာသတ္တဝါဆိုတာမျိုးကိုသတ္တဝါဆိုတဲ့အကောင်ထဲကိုနဥပါလပရိဘယ်လိုနည်းနဲ့မှရှာလို့မရနိုင်ဘူးရဲ့လို့ဝဇိရာဒေရီဘိက္ခုနီကပါပိမတောယုံမှာစွာသောမာရတမမေယပညာမေကောကိုယာကရောတိသုဆိုင်မရှိဟုတ်တိုင်းမှန်စွာဖြေချတော်မူခဲ့ပါပေတည်းဝဇိရာထေရီအားမာနကမေခဲ့တဲ့မေကောအတိုင်းလေတဲ့ပရိသတ်ကြီးမိလိန္ဒမင်းတရားကလည်းနာဂသေနသောမဟုတ်ရင်ဘယ်သူလဲဝီရသေနဟာသောမဟုတ်ရင်သူရသေကနာမည်တွေကအတော်များဟောရနော်
Who called it a pony, the road built it, Namamiade, the way I know they call it, they go like or did go like or. Mention Nagadi no Miaishida. Point to a pochi, Hello. Now pochi, give them Maku, who you are. Naga dena, Wira dena, Dura dena. Hello, Namede, she needed Matetu Miago, Milina, Shemi, and Abreda, Mebura. Milling da. Ho another thing I Ludigaro. Ada milling nago, Lana Mapapene, Nang Pate Scholari from Yamashide. Minanda so Bido de Lopacha. Bido ma now Naga ni Bido Bade and Minanda the great so Bido, Dilolep Georgia there. Era do now John will lie Bido Chile Kacharo. Muyin Ancient to the Indian and Damho. India Damaho, I Greek the white can be to India Rego, Kula. Karina Davelo, Dinashan Miazuro, Yonchi Jare. I great tea, Bredai, did it my Adoga Menea, Tadana Pianchire a Caronga. Oda Tadana the Eddie Mirepin Yote, no? Harina Dawai, my Shironga Bakoleso in Camboza die. Nyaupeco Dwala Yen Turkiro, Afghanistan, Piro Russia, be Dombega, Uzbekistan, Erina Dawago, Shironga, Ayatana, Yoke Bude, Eri Bakole Sura, Yonaka Dankore. No? Yonaka die, Camboza die, Erika Sesame, Biro Alena, Bajile, Radigini, Pakistan, Europe. Ino Dandararo, Jonakaro, Birobale, Camboza, Hola. Hayatana, Jokeri, Eri Yadi. Oh, Mirebele, great tea, Mirebele, tea, Yaudare Suro, Payashin, Brini, Bazambire, now, Nip, Malaule. Naya Donze, Jojo. Nia Lize, Nia Nazela, Chinonga, Payatana, Eddie, Jokera, Biduma, Adoka, Mendia, Chanchi, Tadana. Manchester guy based on shop paper, no? Balloon or tin paper. There is my Adoga Mendiaga. Tama Duda Apoe, Kuwego, Luda Kajaro, Shonaga Dine. Tama Regida Mateji Lotte. Camboza Dine, the Edibeleve, the Mahadama Regida Kore, Dimetego West. Ari Made Dumia de Chanchire, Badanaha, who be written tea, Shank Guaro. Any Bemaleve, Toke Dochi, Adoga Rune, Kipia in Loma. Ho Anabama, Kesare, Bale, or the water Bida, Pinya, Gomoyan led, Hadaniga Bida, look, comment, no? A philosophy Pinya, Arima, Tongare, a check. Plato, Aristotle, Muebiro, Duruga, academic John Yidi, Pumbiro, then they did a chema. Adoga, Chanchi, Badanaga, anyway, who shall Dwara, Paradise. They can't who are Biane, Adoga can and Plato, Kea Biane. You know, Adoga Chanchi, Badanago, they Dore, Bogo Giriga, Yahana Bogo Giri. A poet, Ben a poet, Lodelo, Mapule, go away. I go where my guns on Matijiriga, Alo Bredai, Paditambida Bada, Salabenya, Yahana Bogoji. The poet my guns on Nava, Noga later, Shimiadiga, Abad Nessa, say, don't say, Dilu Chuaja, Pueji, and they are like Anabu Pueji, missionary Dwara. Any other Abu Puedi, the Patali Pokani, Buddha Yadamago, they don't be the Hobema, Shana. Hobega Levy, Gunaga, Joga, Bibi, Plato, Aristotle, so that Dinya Shindiga, philosophy go, hope your Bucha Bido, Plato, then Chapucha, Jauha, do your philosophy academic, so that she did, Academy Johnny do, then Punta. Any John Giri Gani, Pianchi Lagere, and now then to a corner, Diga Noire, Buddha, Bidamaha, Joseph Bido, Pomsa Bido, Kunaga, Milinda, so that Shemina Tala. Tala Bido, Dina Kugo, those nation Bido Lila at the Boshide, and now then a Vidama Love, Breda,
3မယ်ဆိုလို့ရှိရင်တော့3ပေါ့ဗျာသို့တော့ဘုန်းကြီးတို့နေကင်းတော့ကဒါကိုအကျယ်တော်ဝင်ပြောပြထားပါတယ်အဘိဓမ္မာရဲ့သဘောတစိတ်တရေသအပုံတရားပုံရင်တပုံလောက်ကလေးမြတော့အဘိဓမ္မာသဘောပါတယ်သူတို့စာတွေထဲမှာအဲ့ဒါကိုပဲနောက်တိုင်းအဘိဓမ္မာလို့ဒီလိုပဲပြောရတယ်ဒါပေမဲ့ဒီစလုံးနဲ့သူတို့နဲ့တော့မတန်တာတော့အေးသိကြတယ်ဟုတ်လားဒီစလုံးနဲ့သူတို့ကျမ်းနေတယ်ဘယ်လိုမှမတန်အဲ့တော့ဒီဘုရားရဲ့အဘိဓမ္မာနဲ့သူတို့အနောက်ဘက်ကသဘာဝတ္ထဗေဒပညာနဲ့ဘာဖြစ်လဲခရိမှသွားပြီးတော့ရောနှောမိကြအဲ့ဒီနှစ်ခုစလုံးကိုဘယ်သူတက်လာတယ်လဲလို့ဆိုတော့ခုပြောတယ်မင်းလေးနဲ့မင်းကြီးကတက်လာတော့နှစ်ခုကိုရှင်ပြီးတော့သူလေ့လာတယ် comparative study ပေါ့လေသူနိုင်ရှင်ပြီးတော့သူလေ့လာတဲ့အခါမှာဘုရားရဲ့အဘိဓမ္မာသဘောကဟိုအနောက်ဘက်ကတွေးခေါ်မျှော်မြင်တဲ့ပညာရတ္တိတဲ့လွန်ကဲပြီးတော့နေတယ်ဆိုတာကိုသူသေးသေးချာချာနားလည်နော်မှန်ပါဗျာဘုရားရှင်တော်ရဲ့အဘိဓမ္မာသည်အဲ့ဒီနောက်တိုင်းကလာတဲ့တွေးခေါ်ပညာရတ္တိထက်ဘာဖြစ်နေလဲလွန်ကဲနေတယ်အဘိဆိုတဲ့စလုံးကလွန်ကဲတဲ့အဘိကလွန်ကဲဓမ္မတိချင်းဟိုဘက်ကတီချင်းတို့ထက်ဒီဘက်ကတီချင်းကဘာဖြစ်နေလဲလွန်ကဲတဲ့ဒါအဘိဓမ္မာဟုတ်လားမှန်ပါဗျဘယ်လိုလွန်နေသလဲဆိုလို့ရှိရင်ပြိဿကြီးနည်းနည်းလေးကြည့်အောင်မလားရှင်းနေပြီဆိုရင်လည်းပြန်ရုံမှာတလုံးနဲ့ပန္တိတာဝေဒနိယအတ္တကဝဆရာဘုရားရှင်တော်မိန့်တဲ့စကားအတ္တကဝဆရာပန္တိတာဝေဒနိယပရိသတ်ရေမများပါဘူးဒီနှလုံးမှတ်တာပါတယ်လေပန္တိတာဝေဒနိယအတ္တကဝဆရာပြန်ပြောလိုက်ပန္တိတဝေဒနိယအတ္တကဝဆရာအတ္တကဝဆရာအကျံသမားတွေရဲ့အရာမဟုတ်ဘူးတဲ့ဘာပြောလဲအကျံသမားတွေရဲ့အရာမဟုတ်ပါဘူးတက်ကဆိုတဲ့စလုံးဟာကြံစည်တာနော်တက်ကြီးဆိုလို့ရှိရင်အကြံကောင်းသူလို့အဓိပ္ပာယ်ရကြံစည်သူလို့အဓိပ္ပာယ်ရအဲ့တော့ဟိုဘက်ကအဲ့ဒီလိုလင်းလင်းနဲ့တွေးတဲ့စဉ်းစားတဲ့ကြံစည်တဲ့ပညာရှိကြီးတွေကိုအနောက်ဘက်မှာဘာခေါ်တယ်လဲဆိုသင်္ကားလို့ခေါ်တယ်ဘယ်လိုခေါ်လဲသင်္ကားဆိုတာစဉ်းစားသူပဲဗုဒ္ဓရဲ့ဘိဓမ္မာကthinkစဉ်းစားယုံနဲ့ရတဲ့ဘိဓမ္မာမှမဟုတ်ပဲဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်အတ္တကဝဆရာအကျံသမားတွေရဲ့အရာမဟုတ်ဘူးဆိုတာသင်္ကားတွေရဲ့အရာမဟုတ်ဘူးလို့ဒီလိုဆိုလိုတာနော်မှန်ပါဗျာဗုဒ္ဓရှင်တော်ရဲ့အဘိဓမ္မာရဲ့စိတ်စေတသိက်ရုပ်နိဗ္ဗာန်တို့ရဲ့သဘောတရားရဲ့နည်းနည်းပုံဟာလေသင်္ကားတွေthink လို့စဉ်းစားလို့တွေးလို့ရတဲ့အရာမျိုးမဟုတ်ဘူးအတ္တကဝဆရာဟုတ်လားမှန်ပါဗျာဒါဖြင့်ဘယ်သူအရာပန္တိတာဝေဒနိယပြောလိုက်ကြပန္တိတာဝေဒနိယပန္တိတာဝေဒနိယဉာဏ်ရှိသူတို့မှသိနိုင်တဲ့အရာပဲဘာပြောမလဲဉာဏ်ရှိတဲ့သူမှသိနိုင်တဲ့အရာပါအတ္တကဝဆရာ great thinker ရဲ့အလုံးမဟုတ်ဘူးပန္တိတာဝေဒနိယဉာဏ်ကြီးရှင်တို့ရဲ့အရာပဲပရိသတ်ရဲ့ဘသူတို့အရာလဲဉာဏ်ကြီးတို့ရဲ့အရာအေးဉာဏ်ကြီးရှင်တို့ရဲ့အရာဉာဏ်ကဘလို့ကြီးတယ်သဗ္ဗညုတဟုတ်လားမှန်ပါဗျာအဲ့ဒါလို့သဗ္ဗညုတဉာဏ်ကြီးရှင်တို့ရဲ့အရာဖြစ်တယ်အဘိဓမ္မာကိုဟိုလူတွေကဘာလုပ်လဲထိုင်ပြီးတော့တွေးနေတာသင်္ကာဆိုတော့ they are just thinking ပဲစဉ်းစားရုံပဲရှိတယ် without practice ဘာအကျင့်မှမပါအကျင့်ပါသေးလားမပါပါဗျာဘုန်းကြီးတို့ဘုရားရှင်တော်ကဒီသဗ္ဗညုတဉာဏ်တော်အတွက်ဘလောက်ကျင့်တာဘာရှင်းလင်းစရာလိုသေးတယ်အလုံးသိဘလောက်ကျင့်တာပါရမီ30စရိယ3ပါးဟုတ်လားဒါကိုလိုက်လို့မမီတော့ပါရမီ30နံပါတ်1ဘာပါရမီလဲဒါနကိုဘယ်နှဆင့်လောက်တယ်လဲ30
Mula Upa Paramata. Hola. Ah, Shimiro Ludi, Gini Rabe, now so Buniro, Amai, Georgia Holoya. Gene. Dana go Jin Buddha Shen of Lausian and Mula Dana, go in Gane, Masada, Bimbega, busy, Bibalita, with Tandrago, Jeep Hola. Kana go say Benny, Tobido, baby, the Tiwi, Minigo, Chi, Yeloni Lura. No? At that song be the Ludana, Beauty, the young shit, Pawago, Chila. Enaria Bariles of Breda is Saria, Mabiole, Samuel Biosia Malorobu, Barami, those that go long, Chonglang, Eraba, Comleso, and Saria, Core, Bako. Ere Saria, Longo, Barami, Seba, Domo Barami, Lonzerogo, Alon Chan, Yongso, Calado, Balon, Chino, Mugere, Sira, Kala, Bawana, Hola. Alon Jamin, Kala, Balo, Dilu, Gondo, Ye, Duro, Gondo, Ye, Jensen, Jirego, Majamana, Chino, Mugere, Bakomale, Nirandara, Bawana. Hello, Dura Dunya, Jinsen Jirego, a train, a Jamashi, Jino Mugere, Nira Wabeda, Bawana, Hola, Dura Gondoya, Jinsen, Thonze, Gobreta, Yo, the Lily Saga, no, Jino Mugere, Bekisa, Bawana, Dura Gondoya, Thonze, Maya Mana Jene. Chamizwa Jene, a joint Jamashi Jene, Yodizwa Jene, Namanga Roba Male, Bio Baba Chino Mugere, Abiradi Bawana, Chini Benaba. Jensen Thonzego, Ninga Mune, Chamizwa Jindoma, Ayadale, Babi Yutan Sure, Amienza Nyanguja. Hola? Eri Jenny be song, Lavinuda and Yayo Mahodebu, Obiro, and now dine the excel Jenny like she did it, Longania. Longani the letter, Dina Longarema, Goma, Noma, Sama, Kilida Zura, Desert the Legalimia Jamela. Kilidari, a column, a Jemago, to Jensen Dove, Malo Bibi left, pale like Bibi. No? Jinsen Dopian Leve, Longani. Any Jinsen Oma Yalare, a Joe, Nalonare Makili Dare, Kintan Shinjin Shin Leve, Longani. Biro, Dami Yuda Nyansore, Nyando Option Le, Longani. Tlomola, a Jen Saranaye, Wait Zaye, Hola, now Biro. Without thee, your Bayele, Konaba Guago Biampado, Angelo Masautema. Hola, without thee, Barele, Kayana Maba, Ani Chichandele, Wazigamago, Manoga Zora Saitemago, Kilitari, a colonel Shindore the Vogo, Kolai, without thee. Kilida Alota Shimpi Pitchinga, Bredaye, and now what Aloma Lomia be Pitchinga, Wimoti, Hola. Edido a gen option le, Talone, without the option le, Talone, Wimoti option le, Talone, Winza Sore, Yang option le, Talon. Payao Shenkoromia Hore Abidumaga, Pan Shindo State option. Temye Sushare Nyane, Mimi Jingere, a Jinsaranari, a Chikambiro, Hora. Plato, Aristotle, Sajire, and now dying at Vidama, Vidama Mabioja Vazuna, no? The Bawa Vira, Bina Shinega, Parami Benapa, Chimbiro, Mahola. Toroya Nelongarema, without deep, beloved, came people. Hola. Erarine, 9 line solution, Bonito Rebecca, a big story salon at Rebecca, and lay in a Bredaji Nalebabi.
Abi Adiriko Longe Nido Abi Poye Deve Barele Bali Balijin Badabian Abi Adiriko Yo Abi Adiriko Longe Nido Dhammo Dhamma Alon Longe Nire Di Dhamma Balo Komale Abhidhammo Achin Sarana Abhin Lebe Longere Hola Adhinya Vaisa Abhin Lebe Longere Tanshin Seje Musore Withoudi Abhin Lebe Longere Elo Longere Nire Didhamma Abhi Adiri God Dhammo Alon Longe Nire Tumya Nire Dhamma Molo Abhidhammo Di Abhidhamma Korelo Dadabo Gong Zwamatui Matai Bavi Gong Dati Tino Myansa Vyashin Koromyayi Abhidhamma Sura Yodabo Nandabori Ha Britaji Alon Tanshin Bido Chufwini De Nalondarega Twelara No Hobega Luri Biore Jandigo Bidama Lo Sojele So Boli Di Salonero Matanaro Dijare Babilu Lelo Solo Shi Kilitari Ne Twilum Shimani De Sikani Twella De Jani Re Eri Jania Truno Oda Shino Ye Abidama Kilitakin Tan Shini De Sikto Gani Pila Era Jamolo Yetana Garama Bridai Di Siktega Johnny Apian Tutare Sura, Alam Tide Bemala, Abhidhamma, Bayashin, Kora, and along the wind of Piapi, now Benaya Chamale. Colombura Canada, Kauma Pime. Maya Goromia, Piapi, Damobire, now by Batama, Jetadabama, Body, Pinchip, Balimbuima, Konayamia, Galabalo, the Rindu, Irago, Banlinga, Vadaha. 2 hours I've been Hora Kama. Who are never job chan Yamala, Diludi Mayari. Wari Benji Balimbuima Konaye Sanira Mure Irago Barele Banlenga Nadaha. Now there are body being a shim young, a combing little Kuba de Bidoma body being of Miedamaka, Miesi Mamma Bene, Jabira Chiro Muni, Konayete Eraga. Ani Mida Vadaha Salia Yam Nadaga Ani Mida Vadaha Makonaye Sira Boribin Nyaupe Nago Pianli Chingala Biro Ma Boribin Nyaupe Nama Jene now Sinyan Shao Nira Mubiani Bridaye Eragara Senkama Vadaha Yagara Zomba Jelavi Nezet No? Nirama Bari Benya Anau Miao Yon Makai Nazela Willing Melo Tinyane Nade Panzin Bere Ba Eine Yedana Ein Bridaji Ba Eine Hari Yedana Ein Tema Sanira Mulo Bayashin Koro Mia Gupiore Abhidhamma Go Senjana Mure Erima Konaye Tasoye Jimbi Dwabi Abhidhamma Go Bayashin Koro and Dondada Piapi now Benaye alone. Yedra Domba Soro, Neset de Ye Lombire Nauma, the Abhidhamma Go Senjan Dondada Mura. No? Eno Tamathinganiga Sabido Senjan. Sobazo Bia Konaye Suro, Dani, the Janja, singing as Sobazo, Konaye so Abhidhamma Konajan Sone Bobia, a Choja lead duet. Abhidhamma Konajan Pison, now Song Janga, Batame Mohobula. Batan Tito Breda Jigu, Nenero Mission did it. Abhidhamma Konajan, a season a daily Jitwajia. Amati Bajan Wavi and Drubajar, Hala. Only the Manchester and name or kind of Drubajar of Mabiojan.
大家同学表看下地那阿姐姐那奥尼。好了吧呀？好不好吧？表用的呗。都要好过好些的工呀。阿比达嘛，本来讲嘞。不能讲嘛呀？啊，可能都亚的都做姐姐个学不来着。那么的不来在ဓมมะเป็นกันนี่ဓมมะเป็นกันนี่ဘာပြောတယ်လဲအတိတ်ဘုန်းကြီးတို့ရေးထားပြီးတဲ့သမောရဏိယကထာဒီနေ့စာဆောင်မှာဓမ္မသင်္ကနီဆိုတာဓမ္မအားလုံးတို့ကိုစုဆောင်းပြီးတော့ထားတာဓမ္မအားလုံးတို့ကိုမလုပ်ထားတယ်စုဆောင်းထားတာဓမ္မသင်္ကနီပဲသင်္ကတဓမ္မရောအသင်္ကတဓမ္မရောရှိရှိတဲ့ဓမ္မတွေအကုန်လုံးကိုစုလိုက်ဘုရားရှင်တော်ရဲ့ဒီအဘိဓမ္မရဲ့အစီအစဉ်ကိုက very excellent ပြိတ္တာနံပါတ်1ဘုရားမလုပ်လဲဓမ္မအားလုံးတို့ကိုစုဆောင်းလိုက်အဲ့ဒီကျမ်းဘာဖြစ်လာသင်္ကတဓမ္မအသင်္ကတဓမ္မကုံတော့ဘာမှမကြနော်ကုသလဓမ္မအကုသလဓမ္မပြိတ္တာရဲ့ကုံသွားပြန်တယ်အဗျာကတာဓမ္မပေါ့ဒုက္ခတိကပြိတ္တာရဲ့စုထားတာသင်္ကနီဓမ္မတွေကိုဘာလို့သလဲစုဆောင်းတော်မူတယ်အကုန်လုံးစုစည်းထားပြီးတဲ့ဓမ္မတွေကိုအသေးစိတ်ကလေးပြန်ပြီးတော့ analyze လုပ်တဲ့ဝေဖန်နဲ့သင်္ကတဆိုတာဒီလိုအသင်္ကတဆိုတာဒီလိုဝေဖန်စီစစ်တဲ့ကျမ်းကဝိပင်လို့ဒီလိုဖြစ်လာတယ်ဟုတ်လားမှန်ပါဘူးအဲ့ဒီတည်းကစပြီးတော့ဟိုဘက်ကကျမ်းတွေတဲ့ဘာဖြစ်နေပြီလဲလွန်နေပြီအဘိဆိုတဲ့စလုံးကလွန်ကဲတယ်လို့အဓိပ္ပာယ်ရအဘိဆိုတာဘာလဲဒီလိုလေးပြောအောင်ပါတယ်ပေါ့ဗျာဟုတ်လားပါတယ်ဒီကပါတယ်ဓမ္မသင်္ကနီနဲ့ဝိပင်ဒီနှစ်ခုကြည့်ရင်ကိုသားနေပြီဓမ္မသင်္ကနီကဘာလုပ်လဲရှိသမျှဓမ္မတွေအကုန်လုံးကိုစုစည်းတယ်ပြီးတော့မှအကျေဝေဖန်နဲ့ဘာကျမ်းဖြစ်လာလဲဝိပင်အဲ့ဒီအကျေဝေဖန်ပြီးတော့မှတခါဘာထလုပ်မလဲလို့ဆိုတော့အဲ့ဒါတွေကိုဓာတ်ခွဲတယ်တဲ့ဓာတ်ခွဲတယ်အကျေဝေဖန်ပြီးတဲ့အခါကျဘာပြန်လုပ်သလဲဓာတ်ခွဲပါဓာတ်ခွဲတယ်နော်ဗုဒ္ဓရှင်တော်ကတကယ်ပြိဿကြီး chemistry ပညာကိုဘုရားတကယ်တတ်ဓာတ်ခွဲလိုက်တော့ဘာကျမ်းဖြစ်သွားလဲဓာတုကထာအဲ့တော့ဓာတ်ဒီကြီးလျှောက်ပြောတော့လည်းပဲဘာဖြစ်မလဲဟာဇေခုဓာတုသောတာဓာတုကာဏဓာတုဇေဝဓာတုကာယဓာတုယူပဓာတုသတ္တဓာတုကန္နာဓာတုယသဓာတုဘုဒ္ဓဘာဓာတုဆိုတော့အဲ့ဒီလိုပဲအလွန်နဲ့သိမ်မွေးတဲ့အဘိဓမ္မာစကလုံးလေးကြီးထပ်တလဲလဲကြားရတယ်ဟာလူလည်းမရှိနတ်လည်းမရှိမြမလည်းမရှိခွေဝဲကျဲငှဲ့လည်းမရှိအမေမရှိဖေမရှိဒီလိုစိတ်တွေပေါက်ပြီးတော့အကုန်လုံးတချို့ဟလာယူကုန်မယ်အဲ့ဒီတော့ဘုရားကဟေးအဲ့ဒီဓာတ်ကိုပုဂ္ဂိုလ်နဲ့ဟတ်ကြည့်လိုက်အောင်နဲ့ဟမ်အဲ့ဒီဓာတ်ကိုအဲ့ဒီတော့ပုဂ္ဂိုလ်တွေအကြောင်းဘုရားကထပ်ပြောရသေးတယ်ဒီတက်ရှိရင်ဒီပုဂ္ဂိုလ်ကဒီတက်ရှိရင်ဒီပုဂ္ဂိုလ်ဒီတက်ရှိရင်ဒီပုဂ္ဂိုလ်ဒီလိုမဟုတ်လားအဲ့ဒီတော့ဘာဖြစ်ပြန်လဲပုဂ္ဂလပညာအလောက် systematic ဖြစ်တယ်လေလို့အဲ့ဒါကြောင့်ဒီဓမ္မကိုဘာခေါ်လဲအဘိအတိရေကောဓမ္မအလွန်ထူးတဲ့ဓမ္မဘယ်နှမျိုးရဓမ္မအလုံးကိုစုထားမယ်ဓမ္မသင်္ကနီစုစည်းပြီးတာတွေကိုဝေဖန်မယ်ဝိပင်ချဝေဖန်ပြီးရင်ဓာတ်ခွဲကြည့်မယ်ဓာတုကတာချအဲ့ဒီဓာတ်တွေကိုပုဂ္ဂိုလ်နဲ့တခါပြန်တွဲပြီးတော့ကြည့်အောင်မယ်တဲ့ပုဂ္ဂလပညာဟုတ်လားနော်ဓာတ်နဲ့ပုဂ္ဂိုလ်နဲ့ဓာတ်အဲ့ဒီကြားထဲမှာတရားတရားခေါင်းပါပြီးတော့အတွေးအကြံလွန်ကဲတဲ့ပုဂ္ဂိုလ်တွေကတခါတခါအယူမှားတွေစဉ်းစားကြအမေဆိုတာမရှိဘူးပါသကုတ္တသောတတမဲဒီလိုပြောမယ်ဟာတော့မဟုတ်ရင်လည်းပဲရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ပေါင်းထားတာမိမမရှိဘူးယောက်ျားမရှိဘူးရုပ်ပဲအဲ့ဒီလိုအစွန်းရောက်တဲ့အယူဆတွေဝင်လာလို့ရှိရင်ဒီတတ္တလောကကြီးမှာအဘိဓမ္မာကိုသင်ရင်နဲ့အပယ်လေးမှသွားမှာဆိုရသေးတယ်မှန်ပါဗျာ
ဟုတ်လားမေလည်းမရှိဘူးပါအားလုံးမိမကြီးပဲဇနီးမယားနဲ့အမေနဲ့ဘာမှမတူဘူးမိမပဲဆိုရင်သွားရောပြိတ္တာရပဲလေးပါရောက်ကုန်မယ်ဟုတ်လားမှန်ပါအဲ့ဒါကြောင့်ပုဂ္ဂလပညာဆိုတာအလုံးအရေးကြီးတာအဲ့ဒီလိုမှားယွင်းတဲ့အယူဆတွေဖြစ်လာမှာဆိုလို့တဲ့အယူမှားတွေကိုဖြည့်ရှင်းတဲ့ကျမ်းတဆူပြိတ္တာကြီးမိန့်ကြားတော်မူပြန်လေတဲ့အမှားအယူတွေကိုဖြည့်ရှင်းပြတာကြတော့ကထာဝတ္ထုဟုတ်လားနောက်ပြီးတော့မှမြတ်စွာဘုရားကိုယ်တော်မြတ်ကတခါဘာလို့ပြပြန်တယ်လဲဆိုတော့ရှင်းပိုင်းကပြောသွားတဲ့ဓမ္မတွေကအဆင့်5ဆင့်ဖြစ်သွားပြီနော်အဆင့်5ဆင့်ဖြစ်သွားတော့နတ်ထောင်ရင်နဲ့နတ်ထောင်ကြတဲ့တတ္တဝါတွေရဲ့နားထဲမှာရှုပ်ထွေးသွားမှဆိုလို့ပြန်လီစုစည်းပြီးတော့မှတရားတွေကိုအတွဲလိုက်အစုံလိုက်ဇုံတွဲလေးတွေတခါပြန်ဟောအဲ့လိုအစုံလိုက်အတွဲလိုက်ကလေးတွေပြန်ဟောတဲ့ဓမ္မကြတော့ရှမကဘာခေါ်လဲရှမကတရားတွေကိုအစုံလိုက်ပြန်တွဲပြီးတော့ပုဂ္ဂိုလ်နဲ့ဓမ္မနဲ့တွဲပြမယ်ဓမ္မချင်းတွဲပြမယ်ပုဂ္ဂိုလ်ချင်းတွဲပြမယ်အတွဲအစုံပြန်ဟောတဲ့ယမကယမိတ်ကျမ်းဆိုတာကိုနံပါတ်6အဆင့်မှာမြတ်စွာဘုရားဟောကြားတော်မူပြီးတော့မှနောက်တစ်ခါနောက်ဆုံးကြတော့မှရှိတဲ့မြတ်ဓမ္မအားလုံးတို့တခုနဲ့တခုအကြောင်းနဲ့အကျိုးဆက်သွယ်ပုံအကြောင်းချင်းဆက်သွယ်ပုံအကြောင်းတွေကအကျိုးပေါ်ပုံအကျိုးတွေကအကြောင်းတွေထပ်ဖြစ်ပုံဆိုပြီးတော့အကြောင်းအကျိုးဆက်သွယ်တဲ့အစီအစဉ်ကိုတစ်ခါပြန်ဟောပြတော့အဲ့ဒါကနောက်ဆုံးကြမယ်တဲ့ဘာပါတယ်လဲပဋ္ဌာနာနော်အကြောင်းအကျိုးဆက်သွယ်ခြင်းသဘောတွေကိုကျေတဝင့်ပြောတာအဲ့ဒါပါခေါ်လဲပဋ္ဌာနာဟုတ်ပြီဒီတော့ဒီအစီအစဉ်9မျိုးကိုကဟိုအတောက်တိုင်းကဖီလိုဆိုဖီတို့တဲ့ပြိဿကြီးဘာဖြစ်နေလဲဒါလောက်စနစ်ကြတဲ့ဓမ္မမျိုးကအနောက်တိုင်းမှာမပေါ်ဘူးပြိဿကြီးရှာကြည့်အဲ့ဒါသွားရှာရင်ဘာနဲ့တူမလဲဆိုလို့ရှိရင်ကောင်းငယ်မှာပြန်နေတဲ့ငှက်တွေကိုခြေရလိုက်ရှာတယ်လို့ဖြစ်မှာနော်နတ်တွေရဲ့ခြေရာကိုတောင်ပြုံးမှာသွားရှာတယ်လို့နေမယ်တောင်ပြုံးပြောပါရှင်းလာလို့ဗျာနတ်များခြေရာဘယ်နေရာထင်ဘူးလဲမထင်ဘူးအဲ့ဒါရှာမောနေရုံပဲရှိနေနော်ငှက်များကောင်းငယ်ပြန်တော့ခြေရာရှိသလားမရှိပါဗျာအာကာသေဝပတ္တနာတိကောင်းကင်မှာခြေရာမထင်သလိုပဲဗုဒ္ဓရဲ့သာသနာပြင်ပမှာအလွန်တရာနဲ့တဲ့ဒီဓမ္မသဘောဟာပြိဿကြီးဘယ်မှာမှမထင်ဘူးတဲ့ဒီလိုမှတ်ရမယ်နော်မှန်ပါကျမ်း9စုရဲ့သဘောလေးနည်းချင်းပြိဿကြီးဒါမြည်စမ်းဖို့ဘုန်းကြီးတို့ပြောပြတယ်နော်မှန်ပါအဲ့ဒီတော့ဒီကျမ်း9စုရဲ့အစီအစဉ်ကိုကြည့်ခြင်းဖြင့်လည်းပဲအဘိရဲ့အဓိပ္ပာယ်ကိုသဘောပေါက်လောက်တယ်အဘိပါတယ်လေလွန်ကဲတော့အတိရိကောထူးဆန်းနေတဲ့အတွက်ကြောင့်မို့လို့ဝိသိတ်ထောဘယ်နဲ့ပြောအဘိအတိရိကောအဘိဝိသိတ်ထောအဘိအတိရိကောအလွန်လွန်ကဲ၍နေတော့ဘိဝိသိတ်ထောအလွန်ထူးခြား၍နေတော့ဓမ္မောဓမ္မကိုဘာခေါ်မလဲအဘိဓမ္မောဒီကျမ်း9စုအစီအစဉ်ကြည့်ရင်လည်းပဲထူးခြားပါနောက်ထူးတာတွေမေ့သွားမှဆိုလို့ပြန်ပြောခြင်းသေးတယ်ကျင့်စဉ်ကြီးတွေစရဏအကျင့်တွေကိုအခြေခံပြီးတော့မှဒီဓမ္မသည်ဖြစ်လာလို့လေထူးပါနော်နောက်ပြီးတော့ဝိဇာဉာဏ်ဆိုတဲ့ခုနပါလို့သဗ္ဗညုတဉာဏ်တော်ကိုအခြေခံပြီးတော့ဖြစ်လာတာမို့လို့လေဒီဓမ္မဟာထူးပါလို့နောက်ပြီးတော့ဒီဓမ္မထွက်လာတဲ့ဘုရားရှင်ရဲ့နှလုံးသားထဲမှာကိလေသာဆိုတာကြံလေးလားမကြံပါဗျာတန်ရှင်းပြီးတော့နေတော့နှလုံးသားကိုဘာခေါ်မလဲဝိသုဒ္ဓိခொနပါကိုယ့်အကိုပြန်ဖတ်နော်အဲ့လိုတန်ရှင်းနေတဲ့နှလုံးသားကနေထွက်လာတာမို့လို့လည်းပဲထူးပါတယ်တဲ့ဟိုလူတွေဟောတဲ့ဖီလိုဆိုဖီကလောဘတွေကထွက်လာတာဒေါသတွေကထွက်လာတာမောဟတွေကထွက်လာတာယဟနာပုဂ္ဂိုလ်ကြီးတွေမဟုတ်ဘူးအရစ်စတိုတယ်တို့ပလီတိုတို့ဆိုတာလေမှန်ပါပါဒီလိုမဟုတ်လားယဟနာလည်းမဟုတ်ဘူးသောတာပန်တောင်ဟုတ်ချင်မဟုတ်ပါသဂရကအနာကံဆိုတာအဝေးကြီးပြိဋ္ဌာန်ဟုတ်လားအဲ့တော့ကိလေသာထူနေတဲ့ပုဂ္ဂိုလ်တွေဟောတဲ့ဓမ္မနဲ့ကိလေသာကင်းတဲ့ပုဂ္ဂိုလ်တွေဟောတဲ့ဓမ္မဘာထူးတယ်လဲအဲ့ဒါထူးတာ
era ja bhi adire ko bhi vidi tho dhamma bhi dhamma abhi adire ko lon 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 ke yue ne tho bhi vidi tho lon lon thu cha mo mya yue ne tho abhi adi khan li ron alon alon ne ne yue ne thoဟုတ်လားအဘိအတိဝိစိတ်တော်အလုံးအလုံးဆန်းကျဲ၍နေသောဓမ္မောအဲ့ဒီလိုဓမ္မမျိုးကိုခေါ်လိုက်ကြအဘိဓမ္မောအဘိဓမ္မခေါ်ရလို့တတ္တဘောကောင်းစွာမသွေမှတ်ထိုက်ပါပဲကုန်တည်းမိလိနာရှင်ဘယင်ဂရိပိတာဂရိမာအသောကမင်းနဲ့အပြိုင်လောက်ဘာပေါ်ပြီလေခုနက philosopher သို့မဟုတ် great thinker တွေးခေါ်ပညာရှင်ကြီးများပေါ်နေကြတယ်အဲ့ဒီတွေးခေါ်ပညာရှင်ကြီးတို့ရဲ့ academy ကျောင်းကနေပြီးတော့ဖြန့်ချီတဲ့ philosophy တွေကိုဖတ်ရမှတ်ရတဲ့မိလိဒဒီဘက်ကသာသနာပြုကြွတဲ့မထေရတို့ရဲ့အဘိဓမ္မာကိုလည်းဖတ်ရတော့ရှင်ကြည်ပြီးတော့စိတ်ထဲမှာထူးမြတ်တဲ့ဓမ္မကိုငါသင်အောင်မယ်ဆိုပြီးတော့အရှိဘက်ကိုစစ်တပ်ကြီးနဲ့သူခြိတက်လာစစ်တပ်ကြီးနဲ့ခြိတက်ရင်ကမ္ဘောဇအတိုင်းအီရန်ပါရှာအဲ့ဒီဘက်ကိုတိုက်ခိုက်အောင်မြင်တယ်ဆက်လက်၍ခြိတက်ဂန္ဓာရတိုင်းကိုတိုက်ခိုက်အောင်မြင်တဲ့ပါကစ္စတန်အဲ့ဒီကနေအရှိဘက်ဆက်လက်၍ခြိတက်တော့ပြိဿကြီးပန်ဂျပ်ပြည်နယ်တွေကိုသူရောက်လာတယ်နော်ပန်ဂျပ်ပါတယ်လေပန်ဂျပ်ဆိုတာပန်ဆာအာပပန်ဆာဆိုတာ၅ခုအာပဆိုတာမြစ်ပန်ဆာအာပဆိုတာမြစ်၅စင်းအဲ့ဒီနယ်ထဲမှာမြစ်၅စင်းတို့ဒီဟိမန္တာကဆင်းပြီးတော့သိန္ဓုမြစ်ထဲပေါင်းဝင်ပြီးတော့အိန္ဒိယသမုဒ္ဒရာကိုဆင်းသွားကြမြင့်၅စင်းရှိနေသောနယ်ပယ်ကိုရှေ့တော့ကခေါ်ပါတယ်ပန်စာအာပပန်စာအာပပေါင်းစပ်ပြီးတော့ခေါ်ရင်ပန်စာပကလသန်နဲ့ဖတ်မယ်ဆိုရင်ကိုယ်ပိုင်စလုံးလိုလုပ်ပြီးတော့အဲ့ဒါပြောင်းပြကြတယ်ပန်ချပြီအဲ့ဒါနော်အဲ့ဒီပန်ချမ်နယ်တွေကိုသူရောက်လာတယ်ရှင်းတော့ကအဲ့ဒီနေရာဟာမဒ္ဒတိုင်းခေါ်တယ်ဘာခေါ်လဲမဒ္ဒတိုင်းမြို့တော်ကသာဂလဘယ်လိုဖတ်မလဲသာဂလအဲ့ဒီသာဂလကိုလကိုအဲ့ဒါရာခောက်ပြောင်းလဲလို့ရှိရင်လေဟိုးတောင်ကူရဲ့ဒီဘက်နာကသာဂရဖြစ်သွားရောဟုတ်လားမာဒတိုင်းရဲ့မြို့တော်ပရိသတ်ကြီးပါတယ်လေသာဂလနယူးဒေလီရဲ့အနောက်ဘက်မဝေးလာဘူးအဲ့ဒီပัญจပြည်နယ်ရှိတဲ့ကမတ္တတဲ့သာဂလမြို့တော်မှာမိနန္ဒ the great သောဘုမိလိနာမင်းကြီးသည်အဲ့ဒီမှာမြို့တီးပြီးတော့နန်းဆိုင်တယ်ဟုတ်လားအသောကမင်းတရားဖြန့်ချီထားခဲ့တဲ့ဗုဒ္ဓသာသနာဟာအလွန်ပြန့်ပွားနေတယ်အလွန်ပြန့်ပွားတာကိုတလုံးနဲ့စဉ်းစားပါအသောကမင်းကြီးသည်စပူရီပါမှာကြောင်းဘလောက်ဆောက်ပြစ်ခဲ့တောင်းလေးတော့သိသေးကြတယ်တချင်းတွေကကြားထားတာနော်ကျောင်းတိုင်ပေါက်8400တည်သွားတာဟာအချီးနှီးမဟုတ်ဘူးလေပါတလိဘုတ်နေပြီးတော့မှအသောကယုံကျောင်းကိုဆောက်မောင်လေးဗုဒ္ဓဒိဋ္ဌမထေရကြီးကိုကျောင်းအုပ်ဘုံကြီးခန့်ပိဋကသုံးပုံကိုသင်ကြားပို့ချအဲ့ဒီမှာပိဋကတတ်တဲ့ကိုတော်တွေကိုစပူရီပါမှာပြန်ပွားစေခြင်းတဲ့အတွက်ကြောင့်မို့လို့ကျောင်းအခွဲပေါင်း8400တည်တာကျောင်းခွဲတွေပြီးတော့မှအသောကရဲ့ကျောင်းကြီးကတက်လာတဲ့ကိုတော်တွေကိုကျောင်းခွဲ8400မှာမလုပ်လိုက်လေအကုန်လုံးဖြန့်ပြီးတော့ချလိုက်တာစပူရီပါမှာတခါတည်းဘုန်းကြီးတွေကိုဝင်းသွားတာအသောကလုံးမနော်မှန်ပါအဲ့ဒါကြောင့်ကဘာကကျေးဇူးတင်လို့သူ့ကိုသိပြီတဲ့ဘွဲ့ပေးတယ်ဓမ္မာအာသောကဟုတ်လားမှန်ပါဗျာအဲ့တော့သံဃာတော်တွေစပူရီပါမှာဂဒေနဲ့ခြီးပြီးတော့ဝင်းတောက်အောင်ဖြစ်နေတဲ့အချိန်မှာဘလူဝင်းလာမိလိန်ဒဂရိတ်က philosophy ကိုလည်းသူတက်ခဲ့တယ်ဗုဒ္ဓအဘိဓမ္မာကိုလည်းဓမ္မဒုဒယဟန်တော်များထံကသင်ထားတယ်သူရောက်လာတော့ဟိုဘက်ဒီဘက်
လောကဓမ္မနှစ်ဌာနကျွမ်းတဲ့ရှင်ဘုရင်ကပိဋကတတ်တယ်ဆိုတဲ့သံဃာတော်တွေကိုတွေ့တိုင်းအဲ့ဒါဓမ္မနဲ့ပတ်သက်တာတွေမင်းရောမင်းလို့ရှိရင်လေသူကပင်ကိုကညံထက်တဲ့ရှင်ဘုရင်ခင်ပညာလည်းတတ်ပိဋကလည်းတတ်တဲ့ရှင်ဘုရင်ကသံဃာတော်တွေကိုမေးတော့မဖြေနိုင်တဲ့ကိုတော်တွေနဲ့သူအရင်ဆုံးတွေ့ပုံရပါတယ်နော်ဖြေနိုင်တဲ့ကိုတော်ကိုသူနောက်မှတွေ့ရမဖြေနိုင်တဲ့ကိုတော်တွေနဲ့အရင်ဆုံးသူတွေ့လိုက်